Action Group of Myanmar Phwa Club မြေပေးထားတဲ့ကဗျာဆရာတွေစူပေါင်းပြီးပြုလုပ်နေတဲ့ AGMB ရဲ့၅ချိန်မြောက်လာစဉ်ကဗျာဖတ်ပွဲကိုလမ်း40အောက်ဘလောက်မြင်းကြီးထက်အမှတ်140မှာရှိတဲ့စာရေးဆရာများရည်ညွှန်းစင်တာမှာနိုဝင်ဘာလ၄ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။နောက်ဆုံးကဗျာဖတ်ပွဲရင်းစမအချိန်မြောက်ကဗျာဖတ်ပွဲကဗျာဖတ်ပွဲမှာနားချက်ပါတယ်။ဒီကဗျာဖတ်ပွဲဟာကျွန်တော်တို့အမြဲတမ်းကျင်းပနေကြကြပါပါရှင်။နည်းနည်းတမန်ထူးတဲ့ပွဲလို့ပြောရရပါတယ်။ခါတိုင်းကြပါပွဲမှာကြပါဖတ်တဲ့ခါမှာကြပါရင်းသူတိုင်းသူ့ရဲ့ကြပါကိုဖတ်ကြတဲ့ပွဲတွေကျွန်တော်တို့စီစဉ်ဖြစ်ခဲ့ပါတယ်။ဒီနေ့ပွဲကတော့ပြီးခဲ့တဲ့နှစ်ပတ်လောက်ကပွဲလုံးသွားတဲ့ကြပါဆရာသတ်တန်းရဲ့ကြပါတွေကိုသူ့ကိုဂုံပြုတဲ့အနေနဲ့တော်၎င်းသူ့ကိုအမတ်တရအနေနဲ့တော်၎င်းကျွန်တော်တို့ရည်ရွယ်ပြီးတော့ကျင်းပတဲ့ကဗျာဖတ်ပွဲဖြစ်ပါတယ်။ကွယ်လွန်သွားပြီဖြစ်တဲ့ကဗျာဆရာလှတန်းခါကြီးမောင်တန်းအတွက်ရည်စူးပြီးကဗျာဆရာလှတန်းအမတ်တရကဗျာဖတ်ပွဲလို့ခေါင်းစဉ်တက်ထားတာဖြစ်ပါတယ်။ကျွန်တော်တို့ကဗျာဆရာကြီးကိုးကားတဲ့စာသားလေးတစ်ခုရှိပါတယ်။အော်ဒင်းရဲ့စာသားပါ။ရေဝတ်တော်ကြီးဂုံပြုတဲ့ပြည့်စုံတယောက်လက်ကမ်းပြီးပါတော့ဝီလျံဂျင်းစ်ကိုအနာလဲလျောင်းစီပါတော့လက်တန်းကတော့ခုနဆရာမောင်စိတ်ကြီးပြောခဲ့တဲ့အတိုင်းအမှန်တရားဘက်ကဂျီသူဘက်ကညံ့ညာစားစားရက်ပြီးတော့ရက်ခံပြီးတော့ရေးသွားတဲ့ကြပြဆရာဖြစ်ပါလေသူရေးတဲ့ကြပြတော့ရတော့မယ်ဆိုရင်သူရေးတဲ့လက်မညွန့်ကြပြဆိုတဲ့ကြပြတပုတ်အရာဆွဲယူပြီးတော့တင်စားပြောမယ်ဆိုရင်သူဟာလက်မညွန့်ကြပြဆရာတယောက်လည်းဖြစ်ပါလေလက်မညွန့်ကြပြဆရာလို့နာမည်ကြီးတဲ့ကြပြဆရာလှတန်းရေးဖွဲ့ခဲ့တဲ့ကြပြတွေတဲကကြပြတရားကြပြဆရာကွယ်လွန်ကြီးကြပြစာအုပ်နဲ့တခြားကြပြတွေကိုတက်ရောက်လာခဲ့ကြတဲ့ကြပြဆရာတွေကအမှတ်တရဖတ်ကြားခဲ့ကြပါတယ်ပယ်လင်ကွယ်လန်းတပည့်တွေလိုက်ဖို့ခဲ့တယ်အကျမ်းမာတော့ဆေးရုံလိုက်ဖို့ခဲ့တယ်ဤပတ်သွားတော့ပင်စိတ်လိုက်ဖို့ခဲ့တယ်ကိုယ်တော်ပြပြသံလာကိုကျွန်တော်တို့တွေတိုက်ထုတ်နေရတော့အိမ်မက်လို့ပါပဲ။ဘန်ဒတ်တိုက်ပွဲဆိုတာကလူတယောက်ပွဲလို့သွားတယ်။လူတစုပွဲလို့သွားတယ်။တင်းကြိုင်အောင်လို့ပွဲလို့သွားတယ်။ကြပြဆရာတယောက်ပွဲလို့သွားတယ်။ကြံရစ်သူမှာကဘာမြင်ကြီးဖြစ်တယ်။ကြံရစ်သူမှာကြပြဖြစ်တယ်အဲ့ဒီကြပြဖတ်ပွဲကိုကြပြဆရာဆရာမတွေနဲ့ကြပြကိုချစ်ခင်မြတ်လို့တဲ့သူတွေတက်ရောက်နားထောင်ခဲ့ကြပါတယ်ရှင်